โอเคဒီကနေ့တော့ branding ကိုလေ့လာကြအောင်เนาะ brand ဆိုတဲ့အမှတ်တစ်စက်ကအင်မတန်အရေးပါတယ်။မှာဝစ်စားဝစ်တာပဲဖြစ်ဖြစ်အသုံးဆောင်တခုသုံးဟိုဝစ်စင်တာပဲဖြစ်ဖြစ် brand ဖြစ်တဲ့ဟာဆိုရင်ဝတ်တဲ့သူကိုယ်တိုင်ကလည်းစိတ်တဲ့ကြောင်မူဖြစ်တယ်လူရဝင်တယ်လို့အဲ့ဒါကိုမြင်တဲ့သူတိုင်ကလည်းအဲ့ဒီလူရဲ့အစဉ်တန်းကိုနားလည်သဘောပေါက်ကြတယ် brand တန်ဖို့ပြန်နားလည်တဲ့အချင်းချင်းသိကြတယ်ပေါ့နော်။အဲ့တော့ brand ဆိုတာဘာတုံးပေါ့နော်။ဒါ brand ဆိုတာအဲ့ဒီပါဝင်တဲ့ state holder တွေရဲ့စိတ်ဝင်စားမှုပေါ့နော်သူရဲ့ဟိုဈေးကွက်ကိုသူကဥဆောင်တယ်သူဆောင်သူပေးထားတဲ့ value တွေကိုသူအမြဲတမ်း maintain လုပ်တယ်ပေါ့နော် brand လုပ်တဲ့သူတွေကဂျင်းလဲမထည့်ဘူး brand ဖြစ်လာတယ် brand ဖြစ်လာတယ်ဆိုတာဟိုရေရှည်အည်အသွေး quality ကိုထိန်းနိုင်လို့brand ဖြစ်လာတာပေါ့နော်သူရဲ့ company city ရဲ့ quality တွေ performance တွေကိုသူကအမြဲတမ်း guarantee ပေးနိုင်တယ် brand ဆိုတာပေါ့နော် brand ဆိုတာနောက်တစ်ခုကဒီ brand ဆိုတာဒီသူ့ရဲ့သက်ဆိုင်ရာ level မှာသူက reputation ပေါ့เนาะဂုံတိတ်ခါညံကြီးมาတယ်ဥပမာတို့ဒီ iPhone တို့ iPhone နဲ့တို့ ID device တွေမှာဆိုရင် Apple ရဲ့ brand က brand ရဲ့ဟို reputation ကအရန်ကိုကြီးมาတယ်အဲ့ဒီဟာသုံးနေသူဆိုရင်ဒါတာမန်စင်နှမဟုတ်တော့ပေါ့ဝင်ငွေတစ်ခုရှိနေတယ်ပညာရက်အသာအလွာအဲ့လိုမျိုးအထီအထင်ခံရတယ်ပေါ့နော်နောက်သူ့ရဲ့ brand မှာ credential ဆိုတော့အခွင့်အာဏာပေါ့နော်ဩဇာအာဏာကြီးမားတယ်သူ့နယ်ပယ်မှာသူအရန်ကိုဩဇာအာဏာကြီးမားတယ် okay နော်ဟိုဘလုံးသင်းနေဆိုလဲတကယ်ကို brand ဖြစ်သွားပြီဆိုရင်သူကဘလို့အသင်းဖြစ်နေနိုင်လဲဖလားတွေကဏ္ဍရတယ်အဲ့အတွက်သူ့ brand ကိုမြည်ပြီးတော့ရှား brand တွေကတိစောက်ကြတယ် sponsor တွေပေးကြတယ်ပေါ့နော်အဲ့လိုမျိုးတွေသူ့ရဲ့သက်ဆိုင်ရာ fee တစ်စရာနေပယ်မှာသူကဩဇာအာဏာကြည်မာလာတယ်အဲ့ဒါကူက brand ဟာယုံကြည်မှုတစ်ခုဖြစ်တယ် okay เนาะဥပမာဈေးလောကမှာဆိုရင်တကယ်ဟို brand ဖြစ်တဲ့ဈေးဝါးတွေပဲတုံးရကြမယ်ဗောနော် brand မဖြစ်တဲ့ဈေးဝါးတွေဈေးတော့ခြုံမယ်ဘာမှမဘူးမကိုအတန်တည်းဟိုဘာပြောလူမသိသူမသိဈေးတွေတော့တုံးဆွဲရဲမှာမဟုတ်ဘူးဗောအဲ့လိုမျိုးအဲ့လိုဝဲစောက်လို့ရေးတွေမှာဆိုရင်လည်း brand ဖြစ်တဲ့တစ်စိတ်တွေကိုအများဆုံးတုံးရမယ် brand မဖြစ်တဲ့ဟာတွေက quality မခိုင်တဲ့အတွက်ရေးရှင်မှာကြက်ခိုင်မှုအန်တရီရှိနိုင်တယ်ဒါเนาะ brand ဟာယုံကြည်မှုတစ်ခုလည်းဖြစ်တယ်နောက်တစ်ခုကဒီ brand ကိုသုံးခြင်းအပြင်သူ့ရဲ့စိုးရိမ်နေရတဲ့ anti-aging တော်များဟောရော့ကျသွားနေတယ် brand ကြောင့်ဈေးနှုန်းပိုပြင်းပြရလိမ့်မယ်ဒါပေမဲ့စိတ်သက်ယုံကြည်မှုကြတော့ brand ကပြန်ပြီးတော့ပေးနိုင်တယ်ဟဲ့နော်အဲ brand ဟာသူ့ရဲ့ company ရဲ့ niche သဘောတဘာဝကိုလည်းဖော်ပြထားပြီးသားဖြစ်တယ်အဓိကတော့ brand အောင်မြင်နေတဲ့ brand ဟာသူ့ရဲ့ customer တွေနဲ့တူနေကြမှာကောင်းမွန်တဲ့ဆက်သွယ်ရေးရှိတယ်ဥမာအပဲ user တွေအပဲချစ်သူတွေဆိုတော့အပဲမှာအပဲပဲအပဲအသစ်ထွက်ရင်ပတ်ဆက်မရှိတော့မှကြောက်ကရောင်းပြီးတော့ခနာကိုစိတ်ပိုင်းရောင်းပြီးတော့သပင်ဖြတ်ရောင်းပြီးတော့ဝယ်တဲ့သူတွေလည်းရှိတယ်။အဲ့ဒါတွေကဘာလဲဆိုတော့ branding ကိုအရန်တန်ဖိုးထားတဲ့သူတွေပေါ့နော်။ဆိုရင်မသုံးနိုင်ရင်ဘာမှမသုံးသုံးနိုင်ရင်ဆိုရင် brand ပဲသုံးတယ်။သူတို့ရဲ့အစင်တန်းကိုဘယ်တော့မှမချဘူးပေါ့နော်။အဲ့တော့ branding ရဲ့သဘောတရားတွေဒီတိုင်းတွေပါကိုယ်လည်း marketing စဆင်းပြီးတော့ကိုယ့်ရဲ့ကုမ္ပဏီနာမည်နဲ့ပစ္စည်းဟိုဟာတွေကိုထုတ်ကုန်နေတဲ့ဝန်ဆောင်မှုတွေကို branding ဖြစ်အောင်လုပ်မယ်ဆိုရင်ဒီလိုမျိုးအဆင့်တွေကိုကျော်ဖြည့်ရမယ် brand ဆိုတဲ့တန်ဖိုးတစ်ခုကို create လုပ်ဖို့အတွက်အများကြီးပေးဆက်ရမယ်ဒါပေမဲ့တကယ်တမ်းရသွားပြီဆိုရင်လည်း marketing ကြောင့် branding ကောင်းသွားပြီဆိုရင်လည်းအဲ့ဒီဟိုဟာကသူကဒီ brand equity ဖြစ်လာတယ် brand ဟိုဟာသူကယင်းနှမြုံနံမှုတစ်ခုဖြစ်သွားတယ်ဥပမာအောင်မြင်တဲ့လုပ်ငန်းတစ်ခုဆိုပါစို့သူ့ရဲ့ပစ္စည်းတွေရဲ့ထိတွေ့ကင်တွေလို့ရတာတွေကဒီလောက်တန်ဖိုးရှိတယ်အတူမှာ user customer အင်အားတွေတလောက်ရှိတယ်။ဒါဈေးကွက်ထဲမှာသူ့ကိုယုံကြည်နေတဲ့ဒီ brand ရဲ့တန်ဖိုးကဘယ်လောက်တော့အဲ့ဒါ intangible mode တော့ intangible ဖြစ်သွားပြီ။ kind of ထိတွေ့လို့မရအောင်။ဟုတ်နော်ဒီ company လောက်ရောင်းကောင်းနေရယက်တည်နိုင်တာလဲ branding ကြောင့်ယက်တည်နိုင်တာ။အဲ့ branding ရဲ့တန်ဖိုးသွားပြီးတော့တုံတန်ုံဖြတ်လို့မရအောင်။ဒါပေမဲ့လည်းအဲ company တစ်ခုနဲ့တစ်ခုအရောင်းဝယ်လုပ်တဲ့အချိန်မှာတော့ brand တန်ဖိုးကိုဟိုဖြတ်ပြီးတော့အဲ့ဒီပေါ်ပါပတ်စံပေးပြီးတော့ဝယ်ကြရတော့ရှိတာပေါ့နော်။ဆိုတော့ branding ရအရင်ကိုဩဇာအာဏာကြီးမားတဲ့ marketing ရဲ့ content တစ်ခုဖြစ်တယ်။ Okay နော်